好吗？一提要塞。啊！好嘞，你快点来，你快点。你快点。我再见。哎，不但杀被杀出一遍。好嘛，完了吧？全部这么杀呀一遍喽。明了吧？来这，来这，来这，弟妹，来这，弟妹。那就五号吧。哎，阿大哥。玫瑰来着，今天啊，你家中我懂得不多嘛。老有么嘞？不带没了。好嘞，干吗？哎，没压着我嘞，妈妈给录微信。哎，啥呢？玩我，玩我骗你。一二三，你来。喂，你们就玩这招一遍喽。就玩这招一遍。哎，你给我干几把呢？还不让你摆个困难皮卡呢？买独立碗皮刀一遍喏，不然的话，都买沙丁鸭洗它吧，喂。我嘛，嘿。独立碗，就我不要我那搞个手艺。喂，龙哥。锅碗皮刀一遍喏，刀龙是来喂的，喏。不然沙皮包，锅碗嘛别。鸡不老鸭的，鸡啊。啥别吃嘛，碗都不要。不会吃嘛吧？到时哎，玩的比那嘛过敏咯。好点吧，刚练的，气功练的，哎，你嘛是。来点，来点，加一点，喏。三百吃嘛，玩酷吧。好个吧，喏，不带不带的，明个拉瓦工咯。哎，注意。中午三百多块元咯。中午三百多块都酷啊。啥别吃嘛，锅煮吧别弄。锅煮吧。煮锅吧。煮锅吧。买煮锅吧别弄。弄那个面那个嘛。不能喂。啥子菜嘛？火猪啊。这要为啥批到嘛了？没批包过呢？火猪啊。到底白搭嘛？没包过，看到。白搭。啊，来搭吧。啥子菜嘛？叫猪火吧。有吗？有吗？奥特奥特，对啊。OK。压力的呀，就我。再去调查，调查。高的呀，高嘛那个，那就高那个代表，啥子其他那个？火猪吧。高的呀。高的，高的。高的。谢谢大家，咱们吹吧，祝福。
ပါဗျာနော်အဲ့ကြည့်နေတယ်ဗျာလောပါတယ်အပိုက်ခွနဲ့ပြရလွယ်လို့မလွယ်ဘူးဗျာနော်တူတူရောက်ကြတယ်နှစ်ခွဲနိုင်တော့တူကွာဒီကိုစားပြီးတူရတယ်တယောက်ဆက်ညတယောက်ဆက်ဟုတ်တယ်ဗျာစားပြီးချိန်ပါဘယ်ကောင်လေးလဲအမေ42ပါဗျာနာမည်ခေါ်ပေးပါတဲ့ဘယ်နာမည်လဲမသိတပည့်အကာပါပါပါနာမည်တော့တယောက်တယ်မနော်ဒီအောင်ဆက်ဒီအောင်ဆက်အေးဟောပဲဘေးရဘေးရအမပါဘီချိန်မှာ24ပါဗျာနော်လို့ပဲလို့ပဲအတန်လေးဆိုပါခင်ဗျာအစတိကျွန်တော်အစတိပါအာကာနော်ပြန်လေးမျိုးပို့တယ်ဆိုပါတော့42 service chain ma 42 service chain ma ma 42 ma tin ni da no sorry ba 42 be hey kuda kwa patay lat pi ya lo kaung ya no lo tamat ya thoi 52 phit thoi ya no 52 phit thoi ya no ain da da yi mingla ba hey ah ya bi ai ma ya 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 li မက်စစ်တူဖြစ်သွားပြီဗျာနော်ဟုတ်ပါပြီဗျာနော်ဟုတ်ပါပြီဗျာအဲ့ဒီကြောင့်ဒါကိုဒီကောင်ကကုနာလင်းလို့လာဟုတ်ပါ2စစ်ပါဆော်ဗီချင်း2စစ်ပါဗျာကျိုးအတက်ဘလောင်ကြီးကျိုးကငငယ်ပဲရှိဦးမှာဗျာဒီစားတော့မသိဘူးကျွန်တော်လည်းအကြီးကအဲ့ကိတ်ကဘာမှမမြင်ဘူးကောင်းနေပြီကောင်းပါလေကကျိုးနော်ကောင်းပါပြီဗျာဘိုင်းကောင်းနေပြီကကျိုးပါခဏခဏကြည့်တယ်ဗျာဟုတ်ကျိုးယူမဲ့အောက်သားပြီးတော့ပြင်းရောက်လာယူမဲ့ဟုတ်ပါအံမလာဘူးကြာရှစ်တူကယူမဲ့လူမရှိသေးဘူးတိအမတ်တူရင်ယူဝေးမဲ့တဲ့အာကာရေဦးစစ်ပါဗျာအံမလာဘူးကြာဘာလို့လဲဘယ်မလို့တော့ဘာလို့လဲဘာလို့မပြောဘူးဟုတ်ကဲ့ဟုတ်ကဲ့စစ်တူစားပဲချိန်ပါအဲ့ဒါတမဲမင်းတို့အဲ့မှာတော့သွားပါဦးဘောရဘူးပြန်ပိတ်ပြီးတော့ပြန်ပြေးလိုက်လေဘောတမ်းဘောဆိုင်နဲ့ကလေးဘောဖြစ်လာလို့ဟာမဆေဗန်တူပါဘောဦးပြပေးပါပေးထိုင်းပါပါနော်ဟုတ်တယ်ဘောဘူးလာမယ်အဲအဲ့ဒါပြောက်နေတယ်ရပြီလားသူကဒီမှာအတိုင်းမလာဘူးပါခုပြောင်းလိုက်ပြီတိအောင်ဆက်ညတိအောင်ဆက်နောက်ပြီအဲ့တူးဖြစ်သွားပြီနော်မှန်ကတော့ပြတ်သက်သွားပါပြီဗျအဲ့တူးပါဗျပြောင်းတော့အတန်ဘုတ်ထွက်လာတယ်ဟုတ်နှစ်သိမ့်မဲ့ဆွဲတယ်ဟုတ်ကျောင်းနဲ့တော့တည်တယ်ဘေးကြီးမှမပြောင်းဘူးပြတ်တယ်မကပြိလိုက်ပြိနေတယ်ဗျဒီနေ့လုံးတော့ထိုင်နေတာအဲ့ဒီလေကောင်းတယ်ဗျာ။အဲ့ဒါမျိုးလည်းကျွန်တော်တော့မှကိုမဲ့လုပ်လိုက်။အတန်ပြောက်တယ်။ဆရာဝင်15ပေးနိုင်တယ်ကူ။ဟုတ်ကဲ့ပါ။ဘောတဲ့ပတန်းအမှတ်အများကြီးကွာထားတယ်ဗျာနော်။6မှတ်လောက်ကွာထားတယ်။တိအောင်ဆက်ညတိအောင်ဆက်။ဟိုတော့ပုံးလာ။ဟုတ်လား။ဟောကွာဆက်တယ်။ဟမ်။ပြန်လို့ရတယ်။ဟုတ်ကဲ့ကဲ့ဆက်တာ။အမှတ်82ပါ။ဟယ်လို။ဟုတ်လား။ဟေး။ဒီတော့ညတိအောင်ဆက်တယ်ကျွန်တော်လည်းပြန်ပါလို့ပြန်ပါအားလုံးပါဟုတ်ပါဘူးဒါကတော့ရေးတော့ရေးတော့ရေးတော့ရှိတယ်လို့ပြန်ပါခလေးပါခလေးပါပြန်ကျတော့ပါမှတ်နိုင်တူပါအခုဟိုဝင်အခုရပြီလားမရသေးဘူးရပြီလေရပြီအတန်ရပြီအတန်ရပြီဟုတ်တယ်ဟုတ်တယ်ဟုတ်လားဆက်လည်းမဟုတ်ဘူးပြန်လည်းဖြစ်နေတယ်လေအားလုံးဟုတ်ကဲ့ဟုတ်ကဲ့29 service chain မှာပဋိစ္စရေမင်္ဂလာပါဘုရေရပါပြီ။အကူအညီဟုတ်တယ်ကွန်မစ်ရတာ20လောက်ရတာကွန်မစ်။အဲဒါရတယ်ဆိုတော့ဗျာ။တော့ဗျာကြီးကြည့်ကြပါဦး။အဲဒါကိုစားတယ်။ဖတ်သမ ्या ဘေးကြီးလေးအကုန်ယူကြတယ်အစရိယ။ပြောင်းဆက်။ဟာ92 service chain မှာနော်ရပြီ။92တော့ပြီးလို့ပြန်ပါတယ်နော်။ဒါရရတယ်။ဒီကတော့ငူပါဘူး။ဆက်လက်မဟုတ်ဘူးနော်။ဟေးဘောလုံးကောင်းတယ်ဗျာ29ပါ29 service chain မှာဗျာ29ပါဗျာနော်အမတ်ကိုပဲဗျာအမတ်ကဘယ်မှာလာဟာနေဗျာနော်အဲပါလာတယ်ဗျာ92 service chain မှာ92 service chain မှာဗျာဒါဒီကိုတော့ကြောက်ရင်နေချင်းတို့ဟာနော်ကြောက်ပါဘာပါလာတယ်ဗျာ user
ตัวบาดนี่กว่าแต่ก็แต่ดูขึ้นตัวอีกแล้วเนาะดาวก็เลยตะยุก็เลยลงท้าอ่ะตู้ไปตัวนี้ไอ้เจ้าไล่ดิไอ้เจ้าไล่ดิตู้แล้วก็ตู้แล่บาเปียตู้แต่มาสเข้าใจ เขาเดี๋ยวจะเอาเสียมาเคลื่อนลูกสาวมาเลยเจ้าหน้าที่ก็พี่ไปบุษดีอ๋อเลยเขาเลยแต่ดูสาบิทใช่ไหมเขาเลยเนี่ยเฮ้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 ยเฮ
ဟာဘယ်ချိန်မှာတော်လေးရောအဲ့ဒါကိုမင်းပြောပါကိုချိုးကိုမင်းဟိုးလို့တော့ထိုင်။ဘာဆောင်ဒီကောဒီဘက်လာလိမ့်မယ်လို့ဒီဘက်လာဟန်တယ်နော်တမ်းပါဒီဟိုးကတမ်းပါဗျာနော်တမ်းပါနော်ခင်ဗျားတို့ကြားလို့နော်ဟာရှိပြီလားဟိုးကလည်းဟိုးကလည်းတန်းကောင်းတယ်တန်းကောင်းလေးကကောင်းတယ်တန်းကောင်းလေးကရှေ့ပြုတ်ခြင်းလို့เฮ้ยงานกูไม่จําได้ไงกูอ่ะดีกว่าดีกว่าดีกว่าเลยพอซะอยู่พอซะเอาเลยไปดีอ่ะซาเมเชิงมาซาเมเชิงจูแต้มมาเปียอ๋อนี่สนิทกันกันชื่อแกดูแล้วเปียพี่เอาซะนี่ลัคกี้เหรอเอาเลยเนาะอ่ะลัคกี้จ้าดีเลยเปียจันทุบาซาเบ้เฉยมาเปียเนาะไปได้ซาเบ้บ่าจบแล้วเนี่ยคนละเป็นคนละเป็นไล่ทีอ่ะนี่ครับโอ้โหเจอแล้วไปคุยกันเสร็จแล้วเดี๋ยววินดูเนี่ยเจื้อดูติมาเนาะครับแล้วบ่าแล้วอาจารย์เนี่ยเลยสวัสดีครับวินดูนี่ใช่มั้ยนี่ป่วยบ่าวบ่แก่มาแม่บอกว่าไม่เป็นน่ะไม่เป็นน่ะเลยไม่เป็นน่ะแต่ก็แฟนเลยนะไม่เป็นสาเบ้ชิมมาแล้วเนาะโอเคไปแล้วคนน่ะไปแล้วเนาะอากาศสวยเออไม่เป็นดิฮาไปแล้วลงกว่าเสบ้านมาจะมาครับสาเบ้ชิมมาลงได้ป่ะเนี่ยใช่ใช่ไม่ลงป่ะเฮ้ยเฮ้ยมาดิเฮ้ยดิเปียเฮ้ยมาดิโอเคไหนมาดิตันตูซาเบ้เฉยมาเปียปะนันซาเบ้บ่าโอเคอันตันดานี่ลูกเนาะเอาเลยเปียดูแล้วมาเปียแม่ก็รอ10แมลอรี่ผัดได้ไงเปียเนาะปะตันโหก็รอครับครับชาหมู10แมลอรี่เปียเนาะမင်္ဂလာပါကိုလင်ကိုလင်းတို့ရေပြောခဲ့ပါတယ်ခွေးရင်ကြီးမှာနော်ပြောနေပြီဟုတ်တယ်ဟုတ်တယ်တော့မလူရဲ့ဂျင်ညာကျလို့ဟုတ်ဟာတရားလောက်ပါလေဒီလိုပါတယ်ရင်းနေပြောတယ်အေးညနေလိုက်တာဒီကခက်တာတွေရေဟုတ်ပါဘူးဟုတ်တယ်ရတော့လုံးလက်ကိုနော်ခဏပါဗျာနော်ပြောင်ဆင်းအိုက်ကရရတော့ပြောင်ဆက်တယ်ပြောင်ဆက်တယ်အဲ့ကိုရှိတယ်လေငွေမင်္ဂလာပါဟုတ်ကြီးရတယ်193တိလို့ဟုတ်ကဲ့တန်းတူပါဟုတ်ပါဗျာ193မင်္ဂလာပါလေလက်မဲ့တော့ရပါမယ်ကေ3600မင်္ဂလာတခါကြည့်အမ112ဖြစ်သွားပြီဗျာနော်112ဖြစ်သွားပြီဗျာအဓိကသူတူတယ်နော်112ပါဟုတ်ပါဗျာလေလေဟောလေညာတော့လားလေကိုကြီးကြရတယ်ကိုပါဗျာဒီလိုလေမလားမတူဘာမောင်ဒီကြီးမှာချိုးကြီးရဲ့အဲ့ဒါလွယ်လာနော်ခက်ကြီးရဲ့ကျောင်းပါနော်ဒီကြီးရဲ့ကျောင်းပါဒီမှာ112ပါနော်တွေ့ရေးတယ်ဘောလုံးပေါ်112ပါไอ้จุนโหรอ่ะน้ำแม่แท้ไม่ตัดดีกว่าเนาะตะบงจ้าอย่าเอาดิไอ้จุนไม่ลาจุนไม่ลาตวยตวยไปเลยตวยทุผิดตัวอีกเปียเนาะอําแม่ก็တော့ตูตัวเปีย10แม่ตองกวนไว้เปียปะตันโหก็တော့เออถูกอ่ะ
ယူယူဟောက်တူးတက်သွားရတာနော်ဟဲ့ဘုံတွေဘုံတွေဆုံးသွားတယ်ဒီတော့ကြာတော့တောက်တာလည်းဟောက်တူးတက်သွားလည်းမသိဘူးရှောင်းမှာဟောက်ပါတယ်ကနော်အောင်မင်းကောင်းတယ်ဟုတ်တယ်ပင်ထောက်ပြီးတော့လည်းတော့နော်ဥပ္ပေမင်းကစိုးကြည့်တယ်ဝေလေးပဲရောတူးဟောက်ပါနောက်ပွဲရရှိပါရဲ့နော်တဲပွဲလည်းဆက်ပွဲရရှိမှာပါဟာကျေပြန့်ပါရဲ့ဒီလိုလာချင်တာနော်ဟုတ်ကဲ့ပါဟုတ်ကဲ့ဒီရက်၅သိန်း၅သောင်းဆိုတော့သူတို့က၂သိန်း၄သောင်းလို့ဘယ်တော့မှ၄သိန်း၄သောင်း၅သိန်းဒီရက်တော့မဖြစ်ဘူးအေးဘယ်လိုလဲဝင်းဝင်းဟာဘာလို့ဘလို့သွားကြည့်နေလဲပါအဲ့ဘုံမဲရလဲဟုတ်ကဲ့ပါဘယ်လိုနော်ပဒံကျိုးရကြေကောင်းပါလေနော်ပဒံပေးမစားကြောမိနေရပဒံတော့ဟုတ်တယ်ဘယ်လိုစားရလဲလက်ကြီးပေါင်းမယ်အဲ့ဒါညတော့ချောက်ရရဟုတ်တယ်ဟုတ်လိုက်တယ်ပဒံကိုခါလေ3 3ဟုတ်ဖြစ်သွားပြီ3ဟုတ်ပါဘယ်လိုလဲဘယ်ရပါတော့ဒီမှာဒီထဲမှာပဲဖြစ်တာ။အဲဂျိုးဖြစ်သွားတယ်။ဟုတ်3ပါ။ဟုတ်တယ်။ဟုတ်တယ်။ဒီကလည်းမသိဘူး။ဘယ်တော့လိုက်လဲ။ဘယ်တော့လောက်နိုင်လဲ။ဘယ်တော့ဒီမှာသူစားတာ3ဟုတ်ပါ။3ဟုတ်ပါ။ဟုတ်ပါပဲ။ဟေးဂျိုးကဟိုတယ်ဝင်နေတယ်။ဘယ်တော့လဲ။ဘယ်တော့လဲ။ဝင်တယ်။ဝင်တယ်။ဝင်တယ်ဟုတ်ပြီပါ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 ဟုတ်ပါဗျာနော်ဖောင်းသွားတယ်ဗျာ3ဟုတ်ပါဗျာ3ဟုတ်ပါควายရမယ်လုံးနော်ဒီမှာပြတ်မယ်လုံးကြီးခင်ဗျာဖုန်းနိုင်ရပါဘူးဖောင်းသွားတယ်ဗျာပတ်တန်တင်တာပါတော့ဟုတ်ကဲ့ဟုတ်ကဲ့ကိုကိုကြီးအလန်းချင်းပြည့်ပြီအဲ့ဒါရှုံးမှာပြန်ရှုံးမှာထွက်ချာမှာခွင်းခွင်းလုံးရေတက်နေတယ်မလဲဘူးလားဟုတ်တယ်ဘယ်ကဘာလို့လဲဘယ်ကဘာလို့လဲဆက်ပဲလို့ရှိတယ်ဟုတ်3ပါဟုတ်3ပါဗျာဘာလို့မလုပ်ဘူးတဲချုပ်ဟဲ့ဘာလိုက်တယ်ဘက်ကွာဒီဟုတ်ပါဘူးခွင်းပြစ်လို့မရတော့3ဟုတ်ပါရဲ့ဟုတ်တယ်ခွင်းလုံးတန်တိုက်နေတော့ပဏာထိန်းလာတာဟုတ်ပါကိုဟုတ်ပါ။ဘယ်ကျွေးစားမလုံးပါပါလေ။ကိုဟုတ်ဖြစ်သွားရေ။ဟုတ်ပါ။အေး။မင်္ဂလာပါ။အစတိ။ဟောင်းနေကြ။ဖိုင်ဟုတ်ပါ။ဟုတ်ပါ။ဒါလည်းဝင်လို့ဒီကနေ။ဝင်လို့နေတက်ပြ။ဟုတ်ပါပါစားပြချင်းပါဗျာတကွင်းလုံးကလေစားပြချင်းလုပ်လိုက်တော့ကောင်းတိတ်စိတ်နေနော်တကွင်းလုံးပတန်တယောက်ထဲကထိန်းလာတာပတန်စားပြတဲ့နေတကွင်းလုံးအတံမထွက်ရေအနေကိုကြိုက်ရတယ်ဘုရားဟုတ်လားဒီတော့ညီပွင့်မယ်ဟုတ်ဘူးလေဟာပွင့်ไปเสียดอยแล้วเนาะไปดอยยาเนาะตัวเนี่ยตัวนี้เอาเลยครับไปไปครับครับไปไปครับครับเอาดูนี่ดิครับเอ้5 point ma 5 point ma ah wei ti jang wa le 5 point ma 5 point ta ha ajai wa 5 2 ma 6 point ma ya no ya da ma ya da 6 ma asiti ye asiti yo ma che ye ba wo asiti yo no asiti ko ye tha aw ye 7 point ma7 point ဖြစ်သွားပြီဗျာ7 point 7မှာစားပဲချိန်ပါဗျာ point 7ပါဗျာနော်အဲ့ဒါချိန် point 7ပါဗျာ7လုံးနဲ့ဘာလဲစားပဲပါဟုတ်တယ်ဟုတ်တယ်ဒီမှာကြောက်ပြီဒီမှာဘာပါလဲရှိတယ်7 point ပါဗျာ7 point ပါဗျာ7 point ပါဗျာတကယ်တကယ်ကောင်းတယ်ကောင်းတယ်ဂျွန်ကိုပြန်ပြီးတော့တက်ဒီထဲမှာတော်တော်ကြီးပြန်ကြီးလာတယ်ညာလို့မဟုတ်ဘူးခမိသွားရအကျိုးတော့ဘွားတယ်
7.7嘛，7.7嘛，好点呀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 ，
But then, if you had a grill, mother. But I'm sure you let the grill over. Do it. Oh, dear. Come on, huh? Only 7 points, huh? เฮ้ยไปมาเลยนะเฮ้ยมาเจ็ดตับพี่เอาไล่ละครับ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 เฮ
ကိုမင်းပွဲလာမယ်ဗျာကိုမင်းပွဲကိုတော့ကလေးလေးစသေးတယ်အဲစောသေးကလေးလေးနဲ့ကလေးလေးပတ်တန်နဲ့ပချုံးနဲ့ဖြစ်ပြီဗျာနော်ကလေးလေးလည်းပဲစောသေးတယ်အားလုံးပဲကျေးဇူးတင်ပါတယ်